ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျမြန်မာ Ghost Story Channel ကနေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဆိုတော့ဒီနေ့မှာအားလုံးတွေဆက်ပြီးသွားမယ့်ဇာတ်လမ်းကတော့အောက်လန်းဘိုးထင်နဲ့နှစ်မျက်နှာဆိုဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျ။အားလုံးပဲစဉ်းစားပြီးပြီဆိုရင်ကျွန်တော်ဒီနေ့စီစဉ်လေးကိုစလိုက်ပါမယ်ခင်ဗျ။လဲစီပေါ်မှာလိုက်ပါလာကြတဲ့ကောင်းလေးငါးဦးတို့ဟာဒေါက်တာသဘာဝရှုခင်းများကိုခန်းစားပြီးတော့လဲလန်းတစ်လျှောက်လဲကိုဖြည်းဖြည်းမောင်းလာရင်းနဲ့စကားပြောပြောနဲ့တဏှာကိုသွားနေကြတယ်။လဲကိုနောက်ပြန်ခြေလွှဲစီးနေတဲ့ကောင်းလေးနှစ်ယောက်ဟာသူတို့ရဲ့နောက်မှာလမ်းလျှောက်ပြီးတော့လိုက်လာတယ်လူကြီးတစ်ယောက်ကိုဆရာကြီးလဲမော်တက်ပါလားနေရာရှိပါလေဗျလမ်းမဲလျှောက်ပါမယ်ကောင်းလေးတို့ရဲ့ရပါတယ်လာပါဆရာကြီးဟာကျုပ်တို့မေးဆရာလေးရှိလို့ပါလဲဦးမှာဆိုတော့ဆရာကြီးနဲ့စကားပြောတာပိုးစင်မိတာပေါ့အေးအဲ့ဒါဆိုလဲနေရာမျှကွာလာပြီရတယ်ရတယ်ကိုတို့ကြီးလဲကနာရုံဗျဆရာကြီးလဲပေါ်လိုက်မယ်အေးဘေတူဘေတူမှာလဲကိုရခိုင်းလိုက်တာနဲ့နွားကျုပ်ကိုတင်းလိုက်ပြီးတော့ကျွတ်ကျွတ်နဲ့ပါးစပ်မှလဲနွားမျှကိုချော့လိုက်သူမှာလဲမောင်းသူตาရဖြစ်ပြီလေလဲရက်သွားတာနေမောင်မိုးထင်တို့လဲနောက်မှာလမ်းလျှောက်နေတဲ့ထလန်းဆရာဆရာအိုးကိုလဲဘော်ကိုတွဲပြီးတော့တက်စီတယ်။ထလန်းဆရာကြီးကလိုက်တိပြီးတော့ကုညီကျင်သိရှိကြတယ်မောင်ဘိုးထင်တို့ကိုသဘောကျနေပြီးပြုံး၍ကျေးဇူးတင်ချောင်းကိုပြောလာလေတယ်။အဲနောက်လဲဘော်မှာအစင်ပြေသလိုထိုင်လာရင်းနဲ့ဘိုးထွေးကိုကြည့်ကစကားဆိုလိုက်လေတယ်။ငါမြီးမာလေးသာရှိရင်ဒီကမောင်ရင်လေးအရွယ်လောက်ပါပဲ။ဟုတ်လားဆရာကြီး။ဆရာကြီးမြီးမာလေးကဘာဖြစ်တာလဲဆိုတော့ကျုပ်တို့ပြောပြပါဦး။မပြောချင်မိမယ်ပြောရမှာပေါ့ကွာ။ကျုံမီးလေးနာမည်ကရေရနာလို့ခေါ်တယ်။နာမည်ကရေနာလို့မှဲ့ထားတယ်ကျုပ်ကလည်းကျုံကြီးလေးကိုရေနာတွေထပ်ပို့ပြီးတံမိုးထားတာပေါ့တနေ့သူ့မိဘတွေကရောဆရာကြီးငါသမီးကငါမျိုးကိုမွေးပြီးတော့မကြာခင်မှာပဲဆုံးသွားတာငါသမက်ကတော့ဘယ်ပေါက်လို့ဘယ်ရောက်နေမှာမသိပါဘူးကွာဘလို့ဖြစ်တာလဲဗျငါသမီးကဘယ်ကမှမသိတဲ့ကောင်းတော့လိုက်သွားတာတနေ့ကြော်ကြတော့ကိုဝင်ကြီးနဲ့ပြန်ပြီးတော့ရောက်လာတယ်လေဩငါမျိုးလေးရေနာလေးမွေးပြီးတော့တလားလောက်မှာပဲငါသမီးကဆုံးသွားတယ်အဲ့တော့မျိုးလေးကိုပဲငါပိုးမွေးသလိုမွေးလာတာမြေးလေးကလှလဲလှတယ်လိန်မာပြီးတော့ညံလဲကောင်းနေကွာငငယ်ရွယ်နဲ့ရကန်းခတ်တာကိုတင်ပြီးတော့အကွက်ဆန်းနေထွင်ပြီးခတ်နိုင်နေတယ်တော်တာအရာနဲ့ငါလဲရကန်းစီလေးထောင်းပေးလိုက်တာပေါ့ငါမျိုးငါရကန်းစီထောင်းပေးတော့သူ့အသက်က35နှစ်လောက်ပဲရှိသေးတာတော်လဲတော်တိလဲတိတဲ့ဆိုတော့အဲ့ဒီအချိန်တွေကငါအတော်ပျော်ခဲ့ရတာကွာအဲ့လိုနဲ့ငါမျိုးလေးသက်16နှစ်မှာလုပ်ငန်းကလည်းအတော်လေးကိုအောင်မြင်လာတယ်ပေါ့ဒီနေ့ငါပယောကသွားကူပြီးပြန်လာတဲ့အချိန်မှာပဲငါမျိုးလေးဆုံးပြီတယ်ကျွာလူတွေပြောတာတော့လေးဘက်ကုန်ခွေးလို့ဥပြီးသွေးအိုင်နဲ့အသက်ထွက်သွားတယ်လေကွာငါချက်ချင်းသိလိုက်တယ်ဒါပညာတယ်တွေလက်ချက်ဆိုတာဒါပေမဲ့ဘသူလုပ်တာလဲငါမသိဘူးအရာနဲ့အခုလိုအမောင်ပညာတယ်တွေအကုန်လုံးနှိမ်နှင်းပြင်မယ်ဆိုပြီးယူယူမိုင်းမိုင်းဆုံးဖြတ်ချက်ချပြီးလုံနေခဲ့တာပဲမောင်ရင်တို့ရဲ့အထက်လန်းဆရာကြီးဩဝါစကားအများကြီးပြောနေနေမှာသူဤမိမာလေးကိုသတိရသွားဟန်ရှိတော့တယ်ညလုံးမှာရေဝဲနေမျက်ရည်စာများကိုပါပြင်ပေါ်စီးမကြစေဖို့မျက်တောင်ပုတ်ခတ်ပုတ်ခတ်လုံရင်းမနိုင်တာကြောင့်ကြလာတဲ့မျက်ရည်များကိုလက်ကောက်ဝန်းဖြင့်တုတ်နေလေအဲ့တော့မဘိုးထင်ကဆရာကြီးကျုပ်တို့အဲ့လူရုံးမှာကိုရအောင်ဖုတ်ထုတ်ပေးပါမယ်ငါလည်းသိကျင်တယ်ကွာတီယာလိုကတော့အရင်ကောင်အသေးအသက်ပြင်မယ်စိတ်ချပါဆရာကြီးကျုပ်တို့မရအောင်ဖုတ်ထုတ်ပေးမယ်ဒါနဲ့မင်းတို့ကဘလို့ဖုတ်ထုတ်မှလဲကွာငါလိုအထက်လန်းဆရာတယောက်တော့မသိတာမင်းတို့ကဘလို့လို့သိနိုင်ပါမလဲဆရာကြီးတို့အထက်လန်းနေမှာကျင့်ဝတ်တွေစောင့်နေရတယ်ရှိတယ်မလားကျုပ်တို့ကဆရာကြီးတို့လိုစောင့်နေစရာတိတ်မရှိတော့အစီမေးတဲ့နီးကိုတုံးလို့ရတယ်လေအေးမင်းပြောတာလည်းဟုတ်တော့ဟုတ်သားဟာကဲကဲရွာရောက်အောင်သာအရင်သွားကြစို့ကွာနေပေါ့ဆရာကြီးရွာနာမည်ကတနတ်ပင်ရွာလို့ခေါ်တယ်ကွာတနတ်ပင်ရွာအဲနောက်တာယာကနွားများကိုမြန်မြန်သွားစေဖို့တော့ငောင်းငန်းလိုက်ရနွားများကခြေလန်းတွတ်တွတ်ဖြင့်လှဲလေးကိုတဲဆောင်သွားပါလိတော့ဒီနန်းနန်းစောစောထွက်လာတဲ့မောင်မိုးတွေတို့လှဲလေးကညနေအချိန်ခါတွေမှာတနတ်ပင်ရွာကိုရောက်လာကြနာမည်တီသာတနတ်ပင်ဖြစ်ပြီးတော့အမှန်တကယ်ပေါ်ဒီမှာဂွေးသီးများနဲ့ဂွေးတောင်ပင်များပင်ဖြစ်တော်တယ်ဂွေးတောင်နွယ်များနွယ်တက်နေတဲ့တစ်ပင်အများပြားကိုတွေ့ရပြီးဂွေးသီးပင်များပေါ်မှာလည်းတွေ့တက်နေပြီးတယ်ပေတူကရွာထဲကိုဝင်လိုက်တာနဲ့မြင်တွေ့ရတဲ့အရာများကိုသူ၏စိတ်ထဲမှာရှိတဲ့အတိုင်းပဲထက်လန်းဆရာကြီးကစကားဆိုလာလေတယ်။ဆရာကြီးပြောတာတော့တနတ်ပင်ရွာနော်။ပေါ်တာတော့ဂွေးပင်နဲ့ဂွေးသီးနောက်ပြီးတော့ဂွေးတောင်ရွာနာမည်နဲ့ဆိုတော့တော်တော်လေးကိုလမိုင်းမကတ်တာပဲ။တကယ်ကဆရာကြီးတို့ရွာကိုဂွေးတော်ရွာလို့ပေးရမှာဗျ။ဒီကောင်လေးကတော့ပေါက်ကြရတော်ပြောတာပဲ။ကဲကဲရှေ့ကအိမ်ဝိုင်းထဲကိုလဲဝင်လိုက်။အဲ့ဒါငါအိမ်ကွာ။တာယာကထက်လန်းဆရာကြီးပြောတဲ့အိမ်ဝိုင်းထဲကိုလဲကိုမောင်းဝင်လိုက်လေတယ်။လဲကိုရလိုက်ပြီးတဲ့နောက်လဲပေါ်မှာရှိတဲ့သူများကလဲအောက်ကိုဆင်းကြပြီးတော့အညောင်းဆက်နေကြလေတယ်။ထက်လန်းဆရာကြီးကအိမ်အောင်တန်းရကိုလက်ညှိုးထိုးပြပြီးတော့ကောင်လေးတို့ဟိုတန်းရမှာထိုင်ကြအောင်ကွာပြီးရင်ငါထမင်းချက်ကြွေးမယ်။ရပါတယ်ဗျာဘိုင်းမစားသေးပါဘူးကျုပ်တို့လည်းကုလုပ်ပေးပါမယ်အခုတော့နားလိုက်ပါဦး။မဘိုးထင်တော့ထက်လန်းဆရာကြီးနဲ့တူအိမ်အောက်ကိုလိုက်သွားကြလေတယ်။အဲနောက်တန်းရမှာထိုင်ပြီးတော့ခေတ္တနားနေလိုက်ကြ။လဲဖြုတ်နေဖိုးထွင်းနေတာရကိုဆရာကြီးဟောကကောင်လေးငါအိမ်မှာတော့တင်းကုန်မရှိဘူးဟေ။အိမ်ပြေးကငါသခင်ကြီးအိမ်မှာတော့တင်းကုန်ရှိတယ်သူနွားတွေကတော်ဝင်နေဆိုအဲ့ဒီမှာသွားချီအောင်ဦးဟောကခြံစည်းဟုတ်ခတ်မထားတဲ့သူ၏အိမ်ကြောဘက်မှပြင်အောင်အိမ်ကြီးဘက်ကိုရှေ့မှဥဆောင်သွားလိမ့်မယ်ဘိုးရင်းနဲ့သားတို့ကလည်းနွားတကောင်စီဆွဲက
ဦးအောင်နာကိုလိုက်သွားကြဦးအောင်ကအိမ်ကြီးကိုကြည့်လိုက်ပြီးဟေးတန်းဖေဟာငါအောပြန်အောင်ပြီလားကွာအေးငါမေးတင်းကိုလည်းနွားခဏချီချင်လို့ဟေးမေးနွားဝယ်ခဲ့တာလားမဟုတ်ပါဘူးတငယ်ချင်းဟာငါမိတ်ဆွေတွေရဲ့နွားပါအတန်သာပေးနေဦးအောင်ရဲ့တငယ်ချင်းဟာအိမ်အောက်ကိုဆင်းလာပြီးဘိုးတွေတို့ကိုတလဲဦးအောင်ကိုတလဲကြည့်လိုက်ပြီးဘာများပြောတာလဲလို့ငါအောရာမေးမိတ်ဆွေတွေငါမိတ်ဆွေတွေဘောကွာငါတို့တို့တင်းကိုလည်းချီထားကြနှမ်းပန်းနဲ့မြက်စကြင်းနဲ့ထည့်ထားတယ်ကျွေးထားကြကွာဘိုးရင်းနဲ့သားရွယ်စိတ်ထဲမှာဦးတန်းပေဆိုတဲ့လူကြီးဟာတော်ကိုသဘောကောင်းနေကိုထင်မှတ်လိုက်ပြီးအဲ့ဒီလူကြီးရဲ့ရုပ်ရည်ဟန်ပန်းနဲ့စိတ်သဘောထားမှာတော်လေးလိုက်ဖက်သည်ဟုတွင်စိတ်ထဲကကြိတ်၍ချီးကျူးလိုက်မိတယ်သူတို့နှောင်နွားကိုချီးပြီးတော့ဦးအောင်၏အနာကိုပြန်လာစဉ်ဦးအောင်နဲ့ဦးတန်းပေစကားပြောနေတာကိုတွေ့လိုက်ရငေါဘလို့လဲကွာလူရောမှာကောင်တစားချီနိုင်ခဲ့ပြီလားမတွေ့ပါဘူးတန်းပေဟာငါလည်းအဲ့လိုလှုပ်တဲ့ကောင်တတ်ချင်တယ်ကွာထားလိုက်ပါတန်းပေဟာအဲ့ဒီကောင်ငါရောက်အောင်ပေါ်မှာပါငါဧည့်သည်တွေပါလာလို့ငါအိမ်ပြန်ဦးမယ်ကွာအေးအေးမင်းလိုတာရှိရင်လမ်းအောင်လိုက်ကွာဦးအောင်ကခေါင်းကြီးအတိမတ်ပြုတ်လိုက်ပြီးတော့သူ့အိမ်ရှိရာကိုပြန်လာခဲ့လိုက်တယ်အဲ့နောက်မောင်မိုးတွေတို့အိမ်ဖို့အတွက်အိမ်ပေါ်မှာနေရာများချကသူတို့ပါလာတဲ့ပစ္စည်းပစ္စည်းများထားဖို့နေရာပြလိုက်ပြီးမိဖို့ကြောင့်ဘက်ကိုထမင်းဦးတဲဖို့အတွက်ထွက်လာခဲ့လိုက်လေတာအေးကဦးအောင်နောက်မှာလိုက်သွားပြီးတော့ဆရာကြီးထမင်းဦးကျုပ်တဲလိုက်မယ်မင်းတို့ကဧည့်သည်တွေကွာနေနေငါပဲလုပ်ပါမယ်ခရီးအတူတူပြန်လာတာဗျာပြီးတော့ဆရာကြီးကတက်ကြီးကျွန်တော်တို့ပိုပင်မန်းမှာပေါ့ထမင်းဦးနဲ့ဆံဝဲပြပါဆရာကြီးကျုပ်တို့လုံနေကြပြီပါကဲပြောမရတော့လဲချက်ကွာမင်းတို့ကဧည့်သည်လူမနေတတ်တော့ငါတက်တာပြီပေါ့ဆံကတော့ကြည့်ချလိုက်ကွာထမင်းဦးရှိတယ်အိမ်ပါများများချက်မယ်ဆရာကြီးရေကျုပ်ကောင်းနေကြောင်ကျုပ်သိတယ်ဟင်းချက်ဆရာသွားဝယ်အောင်ပါကွာရွာဦးပိုင်းမှာအခုလိုညက်နေဆောင်ဆိုဝက်ဖော်မလားပဲငါတော့တက်တက်လို့စားနေတာကြာပြီမင်းတို့အသားစားကြတယ်မဟုတ်လားဦးအကြီးစကားကိုအိမ်ရှိကမ်းမှာရှိတဲ့မောင်ဘိုးတွေတို့ကြားတဲ့ခါစားတော့ပေါ့ဆရာကြီးရေကဲအဲ့ဒါဆိုငါသွားဝယ်လိုက်ဦးမယ်ဟိကျုပ်တို့ညောင်းလိုက်ခဲ့လို့ရလားဆရာကြီးရွာတဲ့ကိုလိုက်ကြည့်ကျင်လို့ရတာပေါ့ကွာလာလာလိုက်ခဲ့မောင်မိုးတွေနဲ့ပေတူးတို့ကဝမ်းသာသွားကဦးအောင်နောက်ကိုလိုက်ပါသွားကြလေတော့ဒီဦးအောင်နဲ့သူမောင်မိုးတွေနဲ့တာအေးတို့စကားတပြောပြောနဲ့ရွာလေလမ်းတိုင်းလမ်းဆောင်နေကြတယ်ဦးအောင်မှာသူ့မိမာလေးဝတ်သားလွန်ကြိုက်တဲ့အကြောင်းကိုပြောပြနေသေးတယ်ငါမိလေးကဝတ်သားသိကြိုက်တာကွာသူကဧည့်သည်လေးလိုက်တာပြောတာမောင်ကြီးငငယ်ရွယ်နဲ့ငွေသားရှာနိုင်တာကလေးစိတ်ကမပြောက်ဘူးကွာဝတ်သားချက်တဲ့နေဆိုငါပခုံးကိုဖတ်ပြီးဝမ်းသာနေတာများကွာသူမဆုံးခင်တည်းငငယ်ကအကျင့်မပြောက်ငါလည်းထက်လန်းဆရာဆိုတော့ကြားသာမြင်သာမစားပြီမယ်ဝက်ဖော်ရင်တော့ငါမိလေးတို့ဝယ်ပေးပြီချက်ပေးပြတယ်ပေါ့ကွာမဘိုးထင်ကဦးတော်တန်တိမ်သွားရင်ကြည့်လိုက်မိရဦးအိုးမြဝန်းတို့ကသူ့မိမာလေးနဲ့အတူတူရှိခဲ့တော့အတိတ်အားပြန်မြင်အောင်နေသည်ဟုထင်မိတော့တယ်ခင်တွေစားဆိုရင်သူ့မိမာလေးသာရှိခဲ့တဲ့ဦးတော်တယောက်မိမာလေးကိုဆုံးရှုံးလိုက်တဲ့ခါမှာတော့မိမခံစားရသည်လဲဆိုသည်အားမောင်ဘိုးထင်တို့ကိုချင်းစာပြီးတော့တယ်ဒါကြောင့်မိဘုံနှစ်ယောက်ကိုရှင်ခွဲခွဲအောင်လုပ်ခဲ့တဲ့လူယုံမှာပညာတရားအတော့ကိုမုံတီနေပြီးအတွေးပေါင်းစုံနဲ့မောင်ဘိုးထင်တို့လမ်းလျှောက်လာရာလူများအုံနေတဲ့အိမ်ဝိုင်းတစ်ခုရှိကိုရောက်လာကြလေတော့ဒီအဲဒီလူများကဝတ်သားဝယ်ဖို့အတွက်စောင့်နေကြတယ်သူများဖြစ်ကြတယ်အဲဒီထဲမှာမောင်ဘိုးထင်တို့ထက်ငယ်တဲ့ကလေးများကဝံပွေးချင်တဲ့လူကြီးတယောက်နားမှာတပွဲလေလေလုံနေအချင်းချင်းတီးလို့စကားပြောနေကြသေးတယ်တန်းစုံခုတကဝံမီးရဲမင်းပဲအကုန်မစားနိုင်လို့မင်းကလူကောင်ကြီးတယ်ဆိုဝံမီးအင်းကိုစားတယ်ငါတို့တော့အဖျားပဲကြွေးတယ်မင်းတို့ဘာမှမလုပ်ရဘူးငါဝမ်းမွေးချစ်တဲ့သူငါအိမ်ရအကြတပိုင်းခိုးတိုက်ရတာဒီဝမ်းမွေးရဖို့ကွာမတီးဘူးမင်းကဝေဝင်များတော့လှုပ်တင်တယ်အဲ့ဒီကလေးများမှာဝက်ဖော်တဲ့ကဝမ်းမီးကိုအလစ်တုပ်ပြီးဖုတ်စားတယ်လူရှုပ်ကလေးများဖြစ်ကြတယ်မဘိုးတင်ကအဲ့ဒီကလေးများကိုကြည့်နေမှာဝမ်းမွေးချစ်ပြီးသွားယူရေလောင်းတန့်စင်ကဝက်ပိုက်ကိုခွဲနေတယ်လူကြီးတယောက်နားကိုသူတို့ထဲမှာလူကောင်ထွားထွားကလေးတယောက်ကတ်ပြီးတော့ခတ်တိုးတိုးပြောလိုက်ရဝက်ဖြတ်သမားကအမိယာဖြတ်ပြီးပေးလိုက်သည်ကိုတွေ့ရလေတယ်အဲ့ဒီကကလေးများကဝမ်းသာအားဖြင့်ပြေးထွက်သွားကြလေတော့ဝတ်သားများခုတ်တဲ့အချိန်မှာတော့ဝတ်သားလာဝယ်ကြတဲ့သူများရဲ့အတန်ကပွက်လို့ရိုက်လျက်ရှိကြပြီတော့ဒီဟေးလောက်ဝင်ငါ့အသားကောင်းတာတရဲတော့ငါ့ဘာသာငါအသားရွေးမယ်အာရွေးလို့မရဘူးကျုပ်တို့ပေးတာပဲယူရမယ်နင်တို့ကအဲ့လိုကြီးပဲမချင်းနဲ့မွယ်နဲ့ဗျာရှင်းရှင်းပဲရောင်းလို့အားတဲ့ဝယ်လို့အားများနေတဲ့အခါဝတ်သားရောင်းသူများကလေတံခတ်မှမှနေဖြစ်တော့တယ်ဝတ်သားခုတ်ဖြတ်ပြီးတွဲနေတဲ့လူများကိုဦးအောင်ကမြင်လိုက်တဲ့အခါမှာတော့ဟေးအောင်လေဆရာဝန်ရောက်နေအောင်မင်းတို့မပြောကြအောင်ဆရာတို့ကအသားကောင်းကောင်းလေးလောက်ဝင်သုံးတွဲပေးကွာအိမ်မှာဧည့်သည်တွေရောက်နေလို့ဟုတ်ကဲ့ပါဆရာကျုပ်အပေါ်နေနဲ့ဝက်သဲ120သားထည့်ပေးလိုက်တယ်နော်ဖိုးကပေးကြမလို့ဗျကျေးဇူးပါကွာရော့ရော့ဖိုးဦးအောင်ကလာဝင်းဆိုတဲ့ဝက်သားရောင်းသူကိုကြားသိငွေပေးလိုက်လေတခြားသူများဆိုရင်အပေါင်ဆိုးတဲ့ထိုးသူမှာဦးအောင်ကိုအတော်လေးလေးစားစားဆက်ဆံနေရကိုလည်းတွေးရတယ်အလဲကြော်တဲ့ခါမှာသူရင်ရောက်တဲ့ငါရင်ရောက်တဲ့ညင်းခုန်နေကြတဲ့ရွာသားတွေကလည်းဦးအောင်ကိုပြုံးရည်သာနှုတ်ဆက်ကြပြီးတော့စောတကမတက်ကြပြီအဲ့ဒီချင်းအကြောင်းဦးအောင်ကဒီရွာမှာအတော်ကိုလူအသင်ရှင်အသင်ဖြစ်သည်ဆိုသည်အားမျက်မြင်တွေ့လိုက်ရပြီဝတ်သားဝယ်ပြီးသူတို့ပြန်လာတဲ့ချိန်မှာတော့နေဝင်နေပြီဖြစ်တော့တယ်။ဒါကြောင့်ကလေးညောင်လည်းမော်ဒကွန်နဲ့သူတို့ရှိကိုပြေးလာကြပြီးဦးအောင်အား။ဘာကြီးကျုပ်တို့ကဲပေါင်းကျုပ်တို့တေးစားတာခံရတော့မယ်။ဟဲ့ကလေးတွေပေါက်ကြီးကဘာတွေပြေးလာတာတုံးဟာ
ကျုပ်တို့ရွာပြန်မကြီးတဲ့မှာဝမီးပုတ်စားတာဟိုဟိုကောင်တန်းစော်ဘလူးဖြစ်သွားမှမသိဘူးဘာလို့ပြောနေမှလည်းမသိဘူးမာဘိုးတင်ကအဲ့ဒီကလေးများစကားကိုနားထောင်ပြီးဥောအားဆိုင်ဒီကိစ္စသေးသေးလေးကိုကျုံနဲ့တာရင်ရှင်းလိုက်မယ်ပြီးမှအိမ်ပြန်လာခဲ့ပါမယ်အေးကွာအဲ့ဒါဆိုလည်းငါပြန်နေတော့မယ်ဟင်းချက်အောင်ပါဆိုတော့ဥောကကလေးနှစ်ယောက်နဲ့မာဘိုးတင်တို့ထားခဲ့ကအိမ်ပြန်သွားခဲ့လေတဲ့အဲ့နောက်မာဘိုးတင်တို့ကကလေးတစ်ယောက်ကိုမင်းတို့ဝမီးပုတ်တဲ့နေရာကိုလိုက်ဖို့ကွာအကူတော့ပြောပြလို့လားကျုံတို့လည်းအများကြီးကြီးပုံမပေါ်ဘူးနော်ငါတို့ကဇလေးနေတဲ့ဝင်နေပြီကွာလိုက်ပြစာရှိတာလိုက်ပြဘိုင်းအော်ရဲ့ဧည့်သည်တွေဆိုအထင်းတော့မသေးပါဘူးဗျာကလေးတယောက်ကလေးတန်းရှော့ကျင်ရမရှိသေးတော့လေရှေ့မှာရှောက်သွားပြီးတော့သူတို့ဝမ်မီဖုတ်တဲ့နေရာကိုလိုက်ဖို့ခဲ့ပါလိတော့ဒီမဘိုးရင်းနေသားကတနက်ပင်ရွာမှာသူတို့ထက်ငယ်တဲ့ကလေးများခွာနောက်ကိုလိုက်လာခဲ့ကြလိမ့်တယ်အဲ့ဒီကလေးများရွာနောက်ပိုင်းမှာရှိတဲ့မကြီးပင်တန်းအောက်ကိုခေါ်လာခဲ့လိုက်တယ်သူတို့ကမကြီးပင်တန်းရဲ့အနောက်ကိုလည်းညှိုးထိုးပြခြင်းအခုတို့ဒီမကြီးပင်ဒီဘော်ကနေတက်ကြည့်ရအောင်ဖက်အသေးညာကိုမြင်ရတယ်ဗျာဒီမကြီးပင်တန်းရွာဆုံးမယ်အေးဟုတ်တယ်အင်ဂျင်တော်သိမ့်မရှိဘူးမင်းတို့တွေဘာလာလောက်တာလဲဝမ်မီလာဖုတ်စားတာဗျဟိုမှာမီးဖို့တွေ့လာအဲ့ဒီမီးဖို့ဘေးကတန်းစော်ပဲအကောင်ဝမ်မီစားနေအောင်ကြည့်ပါအောင်အဲ့ဒါမဖုတ်ရသေးတဲ့အစိမ့်ကိုရဲ့ကလေးတယောက်ကမကြီးပင်အောက်မှာရှိတဲ့မီးဖို့ဘေးမှာကထွားထွားကလေးတူးကိုလက်ညှိုးထိုးပြပြီးတော့ပြောလိမ့်တယ်အဲ့ဒီကလေးကဘလူးတရေဝင်စည်းနေသည်လားဝမ်မီအစိမ့်ကြီးကိုကင်စားနေလိမ့်တယ်အဲ့ဒီကလေးမူရာကိုကြည့်လိုက်တာနဲ့အစိမ့်တရေတကောင်ဝင်ပူးနေသည်မှန်သိတာစီလေအဲ့တော့မာဘိုးထင်ကအဲ့ကလေးနားကိုသွားကဟဲ့ကောင်နေမချက်ဘူးလားကလေးတွေဝမ်မီကိုလူစားနေဟလားငါဘိုက်စားနေပြီငေါ့ကျွေးမယ်ဆိုပြီးဒီနာဆောင်းခိုင်းနာကောင်အခုဒီငေါ့လာမကျွေးသေးဘူးငါဘာကောင်လဲဆိုတာနေကြည့်တာနဲ့တိတယ်မလားငါလည်းနေလို့နဲ့ဆိုတာတိတ်တော့မစိမ့်ပါဘူးနေကအောင်လဲစရာမဟုတ်လားအေးဟုတ်တယ်ဒီကလေးစီကနေထွက်လိုက်အဲ့ဆိုငါနေကိုဘာမှမလုပ်ဘူးငါဘိုက်စားတယ်ငေါ့လာကျွေးနေတော့ကောင်လေးအခုဒီမကျွေးသေးဘူးရွာထဲကိုလည်းဝင်ခွင့်မရဘူးဒီကောင်လေးကောင်ကိုညာတယ်ငါဘိုက်စားတယ်မဘိုးတွေကဝင်ဘူးခံနေရတဲ့တရေမှပြောစကားကိုနားထောင်ပြီးတော့ဝင်ပူးနေတဲ့တရေကိုတနာလာပြီလေအဲ့ဒီပြင်ရွာနာမှာတရေဆိုတာကြောင့်အချိန်တန်လင်းအကူကြီးရလို့ရာညာတွေးလိုက်ကနင်းဝတ်သားစားကျင်လာလားငါနေဝတ်သားတပိတာဝယ်ကျွေးမယ်ဒီကလေးတွေကထွက်လိုက်တော့နင်းတကယ်ပြောတာလားတကယ်ပြောတာနင်းစားရင်လူတွေဝင်ပူးပြပြီးမစားနဲ့တခြားတရိတ်ဆိုင်ဝင်ပူးပြီးတော့စားရမယ်ကြားလားဘယ်တော့ကျွေးမှာလဲနင်းထွက်တော့လေငါဂရီတီစီရမယ်ငါနင်းကိုယုံလိုက်မယ်မဟုတ်ရင်ငါအကြောင်းသိစီရမယ်နော်တရေမှာအဲ့ဒီလိုပြောပြီးတော့တန်းစုံအမီရတဲ့ကောင်လေးစီမှာထွက်ပြေးလိုက်လေအဲ့တော့မောင်ဘိုးတွေကသူ့ခြေပွားမှာခြေစာမုံကိုမျက်လုံးကိုကွင်းလိုက်ပြီးအမြင်ကိုဖွင့်လိုက်တဲ့အခါမှာတော့သူတို့နဲ့မလန်မကန်မှာထိုင်နေတဲ့ရုပ်ဆိုးအကြည့်တန်လှတဲ့တရေတကောင်ကိုတွေးလိုက်ရလိမ့်တယ်။မောင်ဘိုးတွေကတာအင်းနဲ့ကလေးများကိုကြည့်ကတိုင်းမင်းကအိမ်ပြန်ပြီးတော့ဝတ်သားတွေယူလာခဲ့ကွာ။ကလေးတွေမင်းတို့ဒီကိုနဲ့လိုက်သွားကြကြားလား။အိမ်ထဲမှာပဲနေအပြင်မထွက်နဲ့နော်။တိုင်းမင်းတယောက်တည်းပြန်မလာနဲ့ပေတူးပါခေါ်ခဲ့။ကျန်တဲ့သူတွေလည်းဘာမှမပြောခဲ့နဲ့ကြားလား။အေးအေးမောင်ဘိုးတွေကကလေးများနဲ့တာအင်းကိုမာကြားစာရှိသည့်များကိုမာကြားပြီးတဲ့နောက်ပြန်ခိုင်းလိုက်တော့သူကိုယ်တိုင်တရေနဲ့မလန်မကန်မှာထိုင်နေတဲ့တရေကိုနင်းကောင်ယုံတယ်မလားယုံတယ်အဲ့ဒါဆိုငါပြောမယ်ဒီမကြီးတဲ့နေနေတဲ့နေရာလားမဟုတ်ဘူးငါနေတာတင်းချိုင်းမှာရွာထဲကအောက်လန်းဆရာတောက်ကငါ့ကိုဒီမကြီးပြင်မှာနေခိုင်းတာနေတင်းချိုင်းကိုပြန်လို့မရဘူးလားမရဘူးနင်းဘာလို့ဒီမှာထားရလဲ။ဦးတော်ကရွာထဲကကောင်မလေးဝင်ပူးခိုင်းမှုဒီပြင်မှာထားတာကောင်မလေးကိုငါဝင်ပူးနေတယ်ကောင်မလေးတည်သွားတယ်ကောင်မလေးကအခုမကြွတ်မလို့ဖြစ်နေတာအဲ့ဒါကြောင့်ရွာထဲမဝင်လာနိုင်အောင်ဒီကနေကောင်မလေးကိုမောင်းထုတ်ခိုင်းတာ။နင်းပြောတာငါတော့မှခေါင်းရှုပ်သွားတယ်။တရေကမိသည့်စကားမှပြန်မပြောပြီ။အဲ့ဒီကဘာမှနားမလဲသေးတဲ့မောင်ဘိုးထင်ကနင်းတို့တရေလောကလေးရှုပ်လိုက်တာ။နေပေါင်းကောင်မလေးဘာလို့ပူးခိုင်းတာလဲ။ကောင်မလေးကလှတာရဲ့စီးပွားဖြစ်လာတဲ့ကြောင့်မနာလိုလို့။အော်အဲ့လိုလေရှိသေးတာလား။ရှိတာပေါ့။သူဘသူလဲသိလား။တောထဲမှာနေတဲ့ကောင်အဲ့ကောင်လှုပ်တာမင်းဝတ်တာမရောက်သေးဘူးလား။ငါစားနေနေပြီ။မဘိုးရင်ကတရေပူကတ်တဲ့သူဟာတီးချင်းစိတ်ဖြစ်မိတော့တယ်။ဦးအောင်ရဲ့ပြောပုံရဆိုသူ၏မိမလေးကလည်းပူကတ်ခံပြီးအသက်ဆုံးမရသည်ဆိုခဲ့တာကြောင့်သူ၏မလိုက်မကန်မှရှိနေတဲ့တရေဟာနောက်ထပ်ထပ်ပြီးတော့မေးလိုက်တယ်။ဟေ့အောင်ငါပြောတာမှန်တိုင်းဖြစ်မင်းတို့ဒီမကြီးပင်တန်းကထွက်သွားလို့ရအောင်ငါလုပ်ပေးမယ်။မင်းပြောတာတကယ်လား။တကယ်ပေါ့ကွာမင်းကငါမေးတော့သိချာဖြစ်။အေးမေးတော့ဝတ်သားလည်းမလာသေးဘူးဆိုမင်းမေးတာငါဖြေမယ်။မင်းကိုထိန်းချုပ်ထားတာဘာတူလဲ။ရွာပြင်အင်းတော်တွေကအောက်လန်းစရာတာတင်သူကမင်းကိုဘယ်သူစီဝင်ပူးခိုင်းတာလဲ။ရွာလေကရက်ကန်းရက်တဲ့ကလေးမလေးကို။ဘာ?ရေနာဆွဲကောင်မလေးကိုလား။ဟုတ်တယ်။မောင်ဘိုးရင်ရင်တုံချင်ချင်ဖြစ်လာလိမ့်တယ်။ဒါတော့မိသည့်စကားမှဆက်မပြောနိုင်ပဲဥရောထံကိုပြေးသွားခြင်းဒီစိတ်သာပေါ်နေတော့တယ်။မကြသောချိန်မှာတာအင်းနေသူပေတူးပါပါလာခဲ့တော့တယ်။ပေတူးဤလက်ထဲမှာတော့ဝတ်သားတွဲဆွဲလာတယ်။မောင်ဘိုးရင်ကအနားကိုရောက်လာတဲ့အခါပေတူးဤလက်ထဲမှာဝတ်သားတွဲကိုယူကာတရေကြီးကိုပြလိုက်ပြီ။ယောငါတောင်းဝင်ကြည့်ရနော်သွားစားကြည့်သွား
မမိုးတင်ကဝသားရဲကိုမကြီးပင်ပင်စီနားကိုချပေးလိုက်ပြီးတော့ဘေဒူးနဲ့တာအိတ်ကိုခေါ်ကဥရောကြီးအိမ်ကိုအပြေးတစ်ဖိုင်းနဲ့သွားလိုက်ကြပါလိမ့်တော့လေဖိုးရင်းနဲ့တာဟင်းချက်နေရာကြောင့်ဥရောကအိမ်ရောက်မှရေနံစီမီးခွက်လေးထုံပြီးကိုင်းထဲမှာကိုင်းတရားကိုရာကဝါနေလေတဲ့အဲဒီချိန်အိမ်ဝိုင်းထဲကိုအပြေးတစ်ဖိုင်းနဲ့ရောက်လာကြတယ်မမိုးတင်တို့ကြောင့်အနေငယ်ဆိုးထိတ်သွားပြီးတော့ဟေးကောင်လေးဘာဖြစ်လာလဲကွာအမောတကုန်းနဲ့ရွာကောင်လေးနဲ့ရံဖြစ်လာတာမဟုတ်ဘူးဆရာကြီးကျုပ်အောင်လဲဆရာကိုသိရပြီဗျဘာပြောတယ်ကောင်လေးငါမီးလေးကိုပြူစားသွားတယ်အောင်လဲဆရာလားဟုတ်တယ်ဆရာကြီးတို့ရွာကလေးတွေပြဿနာအောင်ကြုံဖြည့်ချင်းပေးတယ်အမှတ်မထင်သိလိုက်ရတာဆရာကြီးဟုတ်ရောဟုတ်လို့လားကောင်လေးဟာဆရာကြီးကကျုပ်တို့မယုံလားသူပြောတာတော့ရွာပြင်အင်တော်တွေကအောင်လန်းဆရာတာတင်နေဆရာကြီးတာတင်ဟုတ်လားတာတင်ကအောင်လန်းဆရာဟုတ်လို့လားဒီကောင်ကအေးစေးနေခြင်းလို့ရွာပြင်ထွက်နေတဲ့ကောင်ကွာဆရာကြီးကျုပ်စကားကိုမယုံလည်းမတတ်နိုင်ဘူးဗျကျုပ်ကဆရာကြီးပြောတဲ့တာတင်ကိုလီစေးပြီးတော့ပြောရအောင်လေဒီညနေမှာဒီရွာကိုရောက်တာလေမောင်မိုးတွေရဲ့စကားကြောင့်ဥရောတွေဝေသွားလိမ့်တယ်ရွာထဲမှာနောက်ပိုင်းမွေးတဲ့ကလေးများသာပင်လင်းတာတင်းကိုမသိကြတာကြောင့်ဒီနေ့မှရောက်လာတဲ့မောင်မိုးထင်တို့တာတင်းကိုအပေကြောင့်သိနေရသည်လဲလို့တွေးမိကကဲကောင်လေးတို့ဒါဆိုငါတာတင်းစီသွားမယ်ဒီကောင်းစီမြောက်တာငါမီးငငယ်ကလေးကပဲကျုပ်တို့လည်းလိုက်မယ်ဆရာကြီးဒီကိစ္စပြီးမှပဲထမင်းစားကြမယ်ညာလုံးကြီးမရှိကြမယ်ဗျာဦးရောကတက်ကြွနေတဲ့ကောင်လေးသုံးကိုကြည့်လိုက်ကကဲလိုက်ရှင်တပါဆိုလဲလိုက်ကြကွာမီးရင်တခုတော့ယူခဲ့ရမယ်ဦးရောကလည်းပြောပြောဆိုဆိုရေနံစီမီးခွက်ထည့်ထားတဲ့မီးရင်ငယ်လေးကိုယူကသူ၏ဈေးလွယ်ကြီးကိုလွယ်လျက်ရှေ့မှဥဆောင်ထွက်သွားလိတော့လေအဲဒီကမောင်ဘိုးရင်တို့ကလည်းဥရောကြီးအနောက်ကိုလိုက်ပါသွားကြပါလိတော့လေဥရောနေမောင်ဘိုးရင်တို့ကရွာနေမလန်းမကန်းမှာရှိတဲ့ဒင်းတိုင်းကိုဖျက်ကတာတင်နေထိုင်ရာအင်ပင်များစွာပေါက်ရာအင်တော်တွေကိုသွားအမိဖြစ်တော်တယ်အဲလိုသွားအမိမှာအတန်းတော့ဝေးလေအခုတို့ရောက်နေဒီမှာရွာတင်းချိုင်းအနားတွေမှာရှိသေးတယ်အဲဒီချိန်ဥရောကြီးအနားကိုတည်းမတကောင်ကတ်လာပြီးအဲဒီတည်းမကညိုးငယ်နေသောမျက်နှာထားအနေဖြစ်တော်တယ်မောင်ဘိုးရင်ကသူ၏မျက်လုံးကိုအမြင်စွမ်းဖွင့်နာသည်မို့လို့အဲဒီတည်းမကအကောင်းစွာမြင်နေရခြင်းဖြစ်တယ်မောင်ဘိုးရင်ကတရေမကိုမြင်ရမရှိတဲ့ဥရောဟာဆရာကြီးတရေတစီတွေကိုဆရာကြီးမြင်နိုင်လားငါဈေးကွင်းတော့မြင်နိုင်နေကွာဒီတိုင်းတော့မမြင်နိုင်ဘူးကြိုးစားအောင်မယ်ဆရာကြီးမဈေးပါလားငါဆရာပေးခဲ့တဲ့မြက်ကွင်းဈေးတော့ပါတယ်ဟိုအဲ့ဒါဆိုဈေးကွင်းကြီးဆရာကြီးအတန်အောင်ကြားနိုင်လားအေးအဲ့ဒီဈေးတော့အတန်မှာကြားရတယ်ကွာလို့တော့ဆရာကြီးမြန်မြန်ကွင်းဆရာကြီးနဲ့မှတဲမတကောင်ကတ်နေသူကြည့်ရတာရန်လိုတဲ့ပုံတော့မပေါ်ဘူးအေးဆရာယောကသူ၏လွယ်ကြီးထဲမှဈေးတောင်တောင်ကိုထုတ်ကမျက်လုံးကိုတုတ်ကွင်းလိုက်ပြီးဈေးတောင်ကိုအိတ်ထဲကိုဒီအိုသေးပြန်ပြီးတော့တင်းထည့်လိုက်တယ်။အဲနောက်မျက်လုံးကိုမှိတ်လိုက်ပြီးတော့လက်အုပ်ကိုချီပြီးမျက်စွာပြားကိုရှေခိုးပါကြီး။မျက်တရားကိုရှေခိုးပါကြီး။တန်ခါရှင်မြတ်တို့ကိုရှေခိုးပါကြီး။အမိဖဆရာသမားတို့ကလည်းရှေခိုးပါကြီး။ဦးဝကလက်အုပ်ချီပြီးတော့အဲ့ဒီလိုအတန်ခက်ကြဲကြဲနဲ့မတ်တက်ရရင်မှရှေခိုးလိုက်ပြီးမျက်လုံးကိုဖွင့်လိုက်လေ။အဲဒီကသူ၏မျက်နှာချင်းဆိုင်တွင်ရှိနေသမီးများရှုပ်ဘွားကအတော်အယုတ်ဆိုးအကြီးတန်းနဲ့တည်းမကိုမြင်တွေ့လိုက်ရလေတော့လေ။ဦးဩကတေးမကိုတေးချာကြည့်ကငါမီးလေးဆုံးတော့ဝစ်ပေးလိုက်တဲ့အဝတ်စားတွေမဟုတ်လားဘယ်လိုလုပ်နင်းစီရောက်နေတာလဲအဖိုးကျမယေရနာလေးဘာယေရနာဟုတ်လားဟုတ်တယ်အဖိုးရဲ့အဖိုးစီလာခြင်းမင်းမရွာတဲ့ဝင်မရဘူးအဖိုးကဒီဘက်ကိုလည်းတခါမှမလာဘူးလေမီးမီးလေးဘလို့ဖြစ်တာလဲကွယ်အဖိုးပေးတဲ့အမျှတန်းတွေမရဘူးလားမီးလေးကစိတ်သဘောထားပြေသွားပြီအလူတန်းလည်းလုတ်ပါတယ်ဘာလို့ဒီဘွားရောက်နေရတာလဲကွယ်အဖိုးမခွဲနိုင်လို့ပေါ့ဘာလို့ဒီဘက်ကိုတခါမှတော့မလာခဲ့ရတာလဲဖိုးရဲ့အဖိုးဒီကိုမလာတာမီးလေးကိုသတိရလို့ပါမီးလေးကိုထားခဲ့ရတဲ့ဒီတင်းချိုင်းဘက်ကိုအဖိုးမလာခြင်းလားဦးဩကသူ့မိမလေးဆုံးပါသည်နေ့ကနေစလို့ရွာနောက်ဘက်ပိုင်းမှာရှိတဲ့တင်းချိုင်းကိုမသွားတော့ဘူးတခြားရွာများထံသွားစရာရှိပါကရွာအရှိဘက်မှသာသွားခြင်းဖြစ်တော်တယ်ကျမမကျင်တတ်ဘူးအဖိုးနဲ့ကျမကိုခွဲတဲ့လူတွေကိုကျမမကျင်တတ်ဘူးအဖိုးလည်းတူတူပါပဲကွယ်အဖိုးကျမကိုဒီဘွားရောက်လို့တဲ့သူအပြစ်ပေးပြီးကျမကြွတ်ပါအဖိုးစိတ်ချပါကွယ်ငါမိအဖိုးတေချာအပြစ်ပေးပါမယ်ဦးဩကအန်ကိုကြည်ရင်မောင်ဘိုးထင်တို့ကိုကြည့်ကကောင်းလေးမင်းအတော်တော်တယ်ကွာငါတို့စီရင်သွားရှင်းကြတာပေါ့အခုငါတို့ကပညာသိပညာရှင်တွေလိုမရှင်းဘူးတာမန်လူတွေလိုရှင်းမယ်ကွာဦးဩပြောတာကိုမောင်ဘိုးထင်နဲ့တာရေးသဘောမပေါက်ပြီဦးဩကမကြွတ်မလို့သေးတဲ့မိမာလေးကိုထားရခဲ့ကလင်မြန်သောခြေလမ်းများနဲ့လမ်းလျှောက်သွားလျက်မှာတော့ရှင်းန်းစီမိကွာထဲထားတဲ့မိရင်ကိုကင်ထားတဲ့မောင်မိုးထင်တို့အနောက်မှာအလင်းမြန်လိုက်သွားကြပါလိတော့ဒီအင်းတော်ထဲမှာရှိတဲ့တဲကြီးတစ်လုံးရှိမှဦးဩကြီးဘေးမှာတာရင်နဲ့မောင်မိုးထင်တို့ရှင်လျက်ရက်နေကြမောင်မိုးထင်လက်ထဲမှာတော့မိရင်နေဖြစ်တယ်ဦးဩကဒေါသပါနေတဲ့အတန်ဖြစ်တာတင်ဟေးကောင်တာတင်ဘယ်သူလဲညာကြီးမို့ချုပ်ငါကွာမိထွက်လာစမ်းပါတဲပေါ်မှာတာတင်ကမိရင်ကိုဆွဲကိုင်နဲ့ဆင်းလာလိတယ်အဲ့နောက်ဦးဩကိုမြင်တဲ့အခါဆရာကြီးညာအီမိုးချုပ်ဘလို့စကားပင်မဆုံးသေးဦးဩကတာတင်းကိုပြေးထိုးလိတယ်အသက်ကြီးပင်မဲ့လင်းမြန်လွန်းလာတဲ့ဦးဩကြောင့်မောင်ဘိုးရင်နဲ့တာအေးငေးချောင်ကြည့်နေမိတော့တယ်
ဦးသားတွေမှမထင်မှာပဲအထိုးခံလိုက်တဲ့အတွက်ဒေါသထွက်သွားပြီးတော့မိအိမ်နေရိုက်ပြီးကြံလိုက်တော့တယ်။သို့ပေမဲ့တိုင်းပညာတက်ထိုင်းရှိတဲ့ဦးဟောကလက်ကိုဖမ်းဆွဲကမြေပြင်ပေါ်လှည့်ချလိုက်ပြီးအပေါ်မှာတက်ခွာကလက်သီးဖြင့်ဒရက်ဆာထိုးပါလိတော့တယ်။တာတင်ကမထင်မှာထားလောက်တံပါဖြက်လန့်နေတဲ့ဦးဟောကိုကြောက်စာပြုတ်လာပြီးဖြစ်တော့နေတိုင်းအရက်တော့ကိုခံအားကြာဆင်းနေသည့်အတွက်လည်းတာတင်မှာဦးဟောကမရှင်းနိုင်ခြင်းလည်းဖြစ်ပေတယ်။မျက်နှာသွေးလင်းလင်းဖြစ်သည့်ဒီအားရောင်ထိုးပြီးတော့မှဦးဟောကထိုးတာကိုရက်လိုက်ပြီးမင်းနဲ့ငါဘာအညှိုးရှိလို့ငါမီးကိုတတ်ရတာလဲနွားရဲ့ကျုပ်မလုပ်ပါဘူးဗျာငါတတ်ထုမလုပ်ပါနဲ့ဆရာကြီးကျုပ်ဝင်ခံပါတယ်ကျုပ်ဆရာကြီးမီးကိုအောက်လဲနဲ့တိုက်မိပါတယ်မင်းကိုငါတို့မီးဘွားဘာတိကန်ကိုလုံမိလို့လဲကွာကျုပ်လည်းမလုံချင်ပါဘူးဆရာကြီးရဲ့ကျုပ်သမီးလေးစေးုံတက်ရမှာမလို့ငွေလိုလို့လုံမိတာပါကျုပ်ကိုခွင့်လို့ပါဗျာတာတင်ကငိုယိုပြီးတော့တောင်းမှန်လေတယ်အဲဒီကဦးဟောကတာတင်ရင်မတ်ပေါ်တက်ထိုင်ထားမှာထားလိုက်ပြီးမင်းဘာသူခိုင်းတာလဲမင်းဘာသူခိုင်းတာလဲပျော်စမ်းတာတင်ဆရာကြီးရဲ့တငယ်ချင်းဦးတန်းဖေဘာဦးအောင်ကအံ့ဩသွားတယ်လို့မယုံကြည်နိုင်အောင်လဲဖြစ်သွားမိတော့တယ်မောင်ဘိုးနေနေတာကြီးကဦးအောင်နာကိုသွားကဆိုင်ဘာဖြစ်လို့လဲငါပေါ်တောက်ချောက်ကောင်းတယ်လို့ငါထင်ထားတဲ့ကောင်ကငါမီးကိုတတ်ခိုင်းတာတဲ့ကွာဆိုင်ကျုပ်တို့အဖြစ်မှန်သိအောင်ဒီလူကြီးကိုအเจ้าဆုံးမေးကြတော့ဗျာမောင်ဘိုးနေရဲ့စကားကိုတာတင်ကြားတဲ့ခါကျုပ်မအောင်ကျုပ်သိပါပြီဆရာအိုးရေကျုပ်သမီးလေးပြန်ကောင်းလာချိန်မှာကျုပ်လည်းမပြောနိုင်ပါဘူးဗျကျုပ်တကယ်ပြောတာပါအဲ့ဒါကြောင့်ကျုပ်ရက်တွေကြီးပဲဖိတောက်နေခဲ့တာအခုကျုပ်ကိုဦးတန်းဖေကချင်းချောက်ပြီးသူ့လိုအပ်တာတွေခိုင်းနေတော့မဲဗျအေးမင်းငါ့ကိုအကြောင်းဆုံးပြောပြကွာဦးအောင်ကသူ့ထိုးချိန်ထားတဲ့အောင်လန်းဆရာတာတင်းကိုလက်ဆွဲထူလိုက်ပြီးဖြစ်ပြက်သွင်းအောင်ရာများကိုပြောခိုင်းလိုက်ပါလေတော့ရေအောင်လန်းဘိုးတွေနဲ့နာမျက်နာသည်ကဤမျှသာမကြမီအောင်လန်းဘိုးတွေနဲ့လူယုံမာများအားဆက်ပြီးတော့တင်းဆက်ပေးပါဦးမယ်ခင်ဗျာဆိုတော့ဒီနေ့စီစဉ်တော့ဒီလောက်ပါပဲ။နောက်နေ့မှလည်းပိုင်းစားတွေကိုဆက်လက်ပြီးတော့တင်ဆက်ပေးဦးမှာဖြစ်လို့ဒီနေ့လိုပဲလာပြီးတော့နားဆင်အားပေးကြဖို့ဖိတ်ခေါ်ပါစေ။ဒီနေ့မှအချိန်ပေးပြီးတော့နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်အန့်ခင်မှုပါ။